အားလုံးပဲမင်္ဂလာပါရှင်။ဇီးကွိုင်း Audio Book YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ယခုတစ်ပတ်မိတ်ဆွေများကိုဆက်လက်တင်ဆက်ပေးသွားမှာတော့ဆရာဇော်ကြီးရေးသားထားသောဗေဒာလမ်းကဗျာစုများပဲဖြစ်ပါရစေရှင်။ဒီခုလိုအတန်ထွက်ဆောင်းလေးတွေကိုဆက်လက်နားဆင်အားပေးခြင်းနဲ့ဆိုလို့ရှင်တော့ကျမတို့ရဲ့ဇီးကွိုင်း Audio Book YouTube Channel လေးကို Subscribe လုပ်ထားဖို့မမေ့ပါနဲ့။အသက်ကြတိုင်းနားထောင်လို့ရမယ်ခေါင်းလောင်းလေးကိုလည်းတစ်ချိန်စီနေချပေးဖို့တောင်းဆိုချင်ပါတယ်ရှင်အားလုံးပဲအောင်မြင်ပျော်ရွှင်သောနေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကဗျာကောင်းစဉ်ရဲခဲ့ဒီပမြစ်တမ်းမာတဲ့လေချမ်းစဉ်ထန်လိုက်လီလေမုန်တိုင်းလိုင်းကပေါင်းပင်တလိုင်းထွက်တလိုင်းဝင်ဗေဒာခင်ဖြစ်နေရေလိုင်းဗလပွေနဲ့မုံတိုင်းလီရေတရိုးမှာစိုးရွံမှာပဲမြေရိုးမှာတဲ့မိုးသက်စင်လျှက်ကျိုးပြန်မိုးတန်ထက်မိုးစစ်ပရင်မိုးညစ်လို့မြင့်မမြင်ဗေဒာခင်ဖြစ်နေရေလိုင်းဗလပွေနဲ့မိုးတက်လေရေတရိုးမှာစိုးရွံမှာပဲစိုးမရွံတွတ်မတုံမိုးနဲ့လေရေရှုပ်ထွေးရွေးမြမဖြုံဆန်လိုက်ပြန်တုံစုံလိုက်ပြန်ရခောက်ပေါင်းမရေနိုင်လို့ဗေဒာခိုင်ဒီမြစ်ထဲရဲခဲ့ဒီပကဗျာကောင်းစဉ်တီးဆုံနဲ့ပဲတီတာတာကညာမေဘုတ်ကရွှေနှုတ်ချူသွေးကျူယိုးရှင်ပီပီနွဲ့လွမ်းမယ်ဘွဲ့တီပရေတာထေဝါယီစုလို့လေဦးမာလေးကျူယိုးရှင်ပီပီနော့စီပြောတန်တီတောင်းအချေခေါင်ရေလေမြူတော့ရေယူတွေဖွေကျူယိုးရှင်ပီပီဟိန်ဘိန်မောင်းတန်တီအကောင်တီတောင်လေရေတက်တော့ရေရက်နဲ့ထွေကျူယိုးရှင်ပီပီညင်းငိုချင်းတန်တီတက်မကူရွက်ဖြူပူပေါင်းနဲ့လေလောင်းကိုလေကျူယိုးရှင်ပီပီပြို့ဝဲကျိုးတန်တီပြုတ်တပြူမြင်းငူတဏိကျွန်းတောင်ထွန်းပြီလေကျူယိုးရှင်ပီပီနော့သားချော့တန်တီတီမျိုးရဲ့ဆုံးပုံနိုင်ပါလေပဲမက်ဗေဒာစုံဆံမြဲတေးစုံနဲ့ပဲကဗျာကောင်းစဉ်မျောလျက်တာပဲလေပြင်းငယ်ပွေလေပြေလင်လဲချောင်းကျယ်ပဲမညင်းချောင်းချင်းလင်လဲနေဘူးတုံးခါမိုးရွာလင်လဲလာတာတာပြူအိုကြိုက်လာမိုက်လင်လဲအဖောငယ်ဆုံးဟောမဆုံးလင်လဲပွင့်ဖူးငုံအကုံလန်းနွမ်းနယ်လျက်လဲစုံပြန်ရအဖန်ဖန်ဆံပြန်ရတလဲလဲမက်ပေတာဒီရေကျော်မှာမျောလျက်တာပဲကဗျာကောင်းစဉ်စုံဆံရတရားပန်းပါပြီဗေဒာဆွေကျူယိုးရှင်ပီပီကလေးတေးတန်ကဝေစုံဆံရတပေပေဒီရေနယ်တကြီးဒီချောင်းရေဗေဒာလန်းပန်းဖွယ်တဲ့လေကိုအချင်းကျူယိုးရှင်နေသာမာယွာယဟန်စွမ်းခံကြွဝင်ထန်းတပြားနေကိုမြင်ယွာပြင်ကတရာစွမ်းခံပြန်ယွာကိုရှာနေတိုင်းပါလားကိုအချင်းကျူယိုးရှင်ဟင်းရွက်ဆုံးနှစ်ပုံထက်လောင်းဆက်မာတင်ဈေးသမမရလင်တယွာဝင်တယွာသွာအိမ်အပြန်ပဇွန်ကနေတိုင်းပါလားဒီတက်တော့သူထက်တန်ဒီကြလင်သူရွှင်လန်းတန့်စီလို့ပြန်အလဲလဲအဖန်ဖန်စုံဆံရတရားဗေဒာဆွေဒီရေသွာ
miền thả lù la.